မင်္ဂလာပါရှင်ရန်ကုန်ခေတ္တကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ကရင်ပြည်နယ်မှာစစ်ကောင်စီတည်ယူထားပို့ရေးစစ်ရဟတ်ရင်ပြစ်ချခံရပြီး၁၁ဦးသေဆုံးခဲ့ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မှာစစ်ကောင်စီတည်ယူထားပို့ရေးစစ်ရဟတ်ရင်ပြစ်ချခံရပြီး၁၁ဦးသေဆုံးခဲ့ကြောင်းလေတက်သတင်းရှင်းမြစ်ကပြောဆိုပါရယ်။ယမန်နေ့မေလ6ရက်မနက်10နာရီကျော်ကအချိန်ကရင်ပြည်ဖားဆောင်မြို့နယ်ကိုလာရောက်တဲ့အကြမ်းဖက်စစ်တပ်ရဲ့ရဟတ်ရင်တစ်စီးကိုတော်လှန်ရေးတပ်ဖွဲ့များကဗောလက်ခဲမြို့နယ်အနီးမှာပြစ်ချနိုင်ခဲ့ကြောင်းကရင်တပ်မတော် KA စစ်ရေးချုပ်ဗိုလ်မှူးကြီးဖုန်းနိုင်ကအတည်ပြုပြောဆိုခဲ့ပါရယ်။စစ်ကောင်စီရဲ့လေတက်တရင်ရှင်မြစ်ကမှတည်ယူပို့ဆောင်ရေးစစ်ရဟတ်ရင်ဟာကရင်နီလက်နက်ကင်များရဲ့ပြစ်ခတ်မှုကြောင့်တပ်စင်းရန်ကြိုပန်ရင်ပြတ်ကျခဲ့တယ်လို့ဆိုပါရယ်။ပြင်းစခံရတာကတည်ယူပို့ဆောင်ရေးရဟတ်ရင်ဖြစ်တဲ့ရဟတ်ရင်ပေါ်မှာပါတဲ့သူ၁၁ဦးသေဆုံးပါတယ်။ဒဏ်ရာရသူလည်းရှိတယ်ရဟတ်ရင်ကတခါတည်းပြတ်ကျသွားတာမျိုးမဟုတ်ပဲပြင်းစခံရပြီးစဉ်သက်ဖို့စူးစမ်းရင်းနဲ့ပြတ်ကျခဲ့တယ်လို့သိရတယ်။အပြစ်ခံရတဲ့အချိန်ရဟတ်ရင်ထဲမှာစုစုပေါင်း၁၈ဦးရှိနေတယ်။ကျွန်တော်တို့သိထားတာကတော့အပြစ်ခံရတာက MI70 ရဟတ်ရင်အမျိုးအစားဟုလေတက်တရင်ရှင်မြစ်ကပြောဆိုပါရယ်။2022ခုနှစ်ဆေးရနာသိမ်းပြီးချိန်မှစတင်၍စစ်ကောင်စီရိတ်ခါတည်ယူပို့ဆောင်ရေးရဟရင်တိုက်လေရင်များအပါအဝင်စုစုပေါင်း9စီးကိုတိုင်းရင်းသားတော်လှန်ရေးတပ်များနဲ့ပြည်သူ့ကာကွယ်ရေးတပ်များကပြစ်ချခဲ့ပြီးဖြစ်ရာယမန်နေ့ပြစ်ချခံရတဲ့ရဟရင်ပါဆိုလျင်ရဟရင်ပါဆိုလျင်စုစုပေါင်းပြစ်ချနိုင်ခဲ့တဲ့တိုက်လေရင်နဲ့ရဟရင်၈စီးရှိလာပြီးဖြစ်ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မုံရမျိုးစုံရက်ွက်တွေကိုစေအုပ်စုကညစဉ်ပိတ်ဆို့ဖမ်းဆီးကစစ်သားတစ်စူးစောင်းနေတဲ့တရင်အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရဲ့မြို့တော်မုံရမျိုးစင်ချေပုံရက်ွက်နဲ့ကျူးကျော်ရက်ွက်တွေကိုစေအုပ်စုကညစဉ်ပိတ်ဆို့ဖမ်းဆီးတာတွေလုပ်နေတယ်လို့ဒေသခံတရင်ရှင်မြစ်တွေကပြောပါရယ်။မုံရမျိုးထရော့ရက်ွက်အစွန်ထရော့အင်းဆက်ဆဲပေချောင်းအုံးချံအေးသာယာစတဲ့ရက်ွက်တွေကိုစေအုပ်စုကညချိန်စီနေကအမျိုးသားတွေကိုဖမ်းဆီးပြီးစစ်သားတစ်စူးစောင်းနေတာလို့ဆိုပါရယ်။ထရော့အင်းဆက်တို့ဆဲပေချောင်းတို့ဆိုတာကြည်ရစာလုပ်ငန်းတွေရှိတဲ့တခိုးချပိုးတွေရောရောထွေးနေတဲ့နေရာအခုနောက်ပိုင်းကြားရတာကစစ်သားတွေနဲ့ကင်းဆောင်တာလုပ်ပြီးမြို့ပေါ်ခိုးနေကြတာသူတို့တွေပဲပြန်ပြီးဆွဲတာလားတော့မသိဘူးအဲ့ဒီဘက်ကဝင်ဆွဲတာရှိတယ်လို့မြို့ခံတအူးကပြောပါတယ်အဲ့ဒီမုံရမျိုးအစွန်ကျူးကျော်ရက်ွက်တွေကလူငယ်တွေကိုစေအုပ်စုကပြူဖြစ်လက်သက်မွေးထားတာရှိတယ်လို့အဲ့ဒီရက်ွက်တွေကတခိုးချပိုးတွေကိုစေအုပ်စုကနေနေဖောက်ထင်းခိုးယူခိုင်းတာခိုးရပါပစ္စည်းတွေခွဲဝေယူနေတာဖြစ်ပြီးလက်ရှိမှာတော့ရက်ွက်တွေကိုပိတ်ဆို့စီးနေကစစ်မှုထမ်းခိုင်းဖို့ဖမ်းဆီးနေတာတွေပါလုံဆောင်နေတယ်လို့သိရပါတယ်စေယုစုဟာတကြံအပြီး AB လောက်ကုန်ပိုင်းကစပြီးအဲ့ဒီမုံရမျိုးစုံရက်ွက်တွေကိုညချင်းဝင်ရောက်ဖမ်းဆီးတာတွေလုပ်နေတာလို့မြို့ကန်တွေကပြောပါရယ်။တင်းမထွက်တာပဲရှိတယ်ဖမ်းတာကတော့မြို့ထဲရောမြို့ပြင်ရောဖမ်းနေတာပဲတချို့ကတော့ငွေလိုက်နိုင်လို့လွတ်တယ်မရှိတဲ့လူကြဘာတင်းမှမကြားရတော့ဘူးဟုမြို့ကန်တဦးကပြောပါရယ်။မုံရမျိုးပေါ်ရက်ွက်တွေကိုစေအုပ်စုကညချင်းကိပတ်တာအကြောင်းမဲ့တနက်ပြစ်ဖောက်တာတွေလုပ်နေတယ်လို့နေရောညပါလမ်းပေါ်မှာဂိတ်ပွင့်ပြီးပြည်သူတွေကိုဖမ်းဆီးငွေညစ်တာလူငယ်တွေကိုစစ်သားတွေစုဆောင်းတာတွေလုပ်နေတာလို့ဆိုပါရယ်စေအုပ်စုကပေါ်တာဆွဲဖမ်းဆီးစစ်သားတွေစုဆောင်းနေလို့မုံရမျိုးနေအမျိုးသားတွေအနေနဲ့ညအချိန်လွန်တဲ့အထိအပြင်ထွက်သွားလာတာမျိုးမပြုလုပ်ကြဘူးမုံရမျိုးနေပြည်သူကာကွယ်ရေးအဖွဲ့ဘာကာဖအဖွဲ့ဝင်တဦးကတိုက်တွန်းပါရယ်ကျွန်တော်တို့လည်းတင်းနေကြပါတယ်အထီးကတော့ထထောင်းအင်းဆက်ကစေပေချောင်းဘက်တွေဝင်မွေနေတယ်ဆိုတာကြားတယ်မြို့ပေါ်မှာလည်းအချိန်လွန်တဲ့အထိသွားလာတာမလုပ်စေချင်ဘူးလို့မုံရမျိုးနယ်ပါကားဘအဖွဲ့ဝင်ကပြောပါတယ်လက်ရှိစေအုပ်စုကညစဉ်ပိတ်ဆို့ဖမ်းဆီးတာတွေလုပ်နေတဲ့မုံရမျိုးကရက်ွက်တွေဟာစေအုပ်စုနဲ့နှိစက်တဲ့ရက်ွက်တွေဖြစ်တာကြောင့်ဖမ်းဆီးခံလာရတဲ့ပြည်သူအခြေအတွက်ကိုတော့အတိပြုနိုင်ခြင်းမရှိသေးပါဘူးစေအုပ်စုဟာနိုင်ငံတော်ကမြို့ရွာတွေမှာစစ်သားတွေစုဆောင်ပေါ်တာဆွဲတာတွေဖမ်းဆီးတာတွေလုပ်နေတာဖြစ်ကြောင်းသိရှိရပါတယ်ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တန်တွဲအပါဝင်အေအေဝင်ရောက်လာနိုင်တဲ့ဝင်ပေါင်းများအလုံးမှာစစ်ကောင်စီကစီမံချက်ဖြင့်မြေမြုံမိုင်းများယာချီထောင်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်တန်တွဲမြို့နယ်အပါဝင်အေအေဝင်ရောက်လာနိုင်တဲ့ဝင်ပေါင်းများအလုံးမှာစစ်ကောင်စီကစီမံချက်ဖြင့်မြေမြုံမိုင်းများယာချီထောင်နေကြောင်းတန်တွဲအခြေစိုက်ရဲနဲ့တပ်သတင်းရှင်းမြစ်ကပြောဆိုပါရယ်။လက်ရှိမှာရခိုင်ပြည်နယ်တန်တွဲမြို့နယ်18မိုင်ခန့်အကွာအုံမော်ရောင်အနီးတဝိုက်ထိအကြမ်းဖက်စစ်တပ်နဲ့ရခိုင်တပ်တော်တို့တိုက်ပွဲများကျင်းပလာကြောင်းဒေသနေပြည်သူများကပြောကြားပါရယ်မေလ4ရက်နေ့တန်တွဲမြို့နယ်18မိုင်ခန့်ဝေးတဲ့အုံမော်တောင်ပေါ်မှာနေရာယူထားတဲ့ရခိုင်တပ်တော်နဲ့ကျောင်းကုန်းရွာဟောင်းလင်းတီရွာတို့နေရာတို့မှာတက်ဆွဲထားတဲ့အကြမ်းဖက်စစ်တပ်တို့အကြောင်းလက်နက်ကြီးလက်နက်ငယ်များဖြင့်အပြန်အလှန်ပစ်ခတ်တိုက်ပွဲပြင်းထန်ခဲ့ကြောင်းသိရှိရပါရယ်လက်တလုံးစစ်တပ်ကတန်တွဲမြို့နယ်တဝန်းမှာဒေသနေပြည်သူများကိုအကာအကွယ်ယူကာခုခံတိုက်ခိုက်နေခြင်းဖြစ်ပြီးရခိုင်တပ်တော်အနေဖြင့်အုံမော်တောင်ပေါ်မှာအပေါ်စီးမှနေရာယူထားခြင်းကြောင့်အကြမ်းဖက်စစ်တပ်ကထိရောက်စွာတိုက်ခိုက်နိုင်ခြင်းမရှိကြောင်းတိုက်ပွဲများမှာအကြမ်းဖက်စစ်ကောင်စီကတန်တွဲမြို့နယ်အုံမော်တောင်ပေါ်ပတ်ဝန်းကျင်ကို၄ချောင်းပစ်ခတ်တိုက်ခိုက်မှုများလုပ်ဆောင်ခဲ့ကြောင်းသိရှိရပါသည်
ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြရီမျိုးဒေတာတဝိုက်ရှိကြားဖြန့်ဂိုင်းများထွက်ခွာရန် BGF အမိန့်ထုတ်မှုဟာတရုတ်ဤဖိအားကိုအချိန်ဆွဲခြင်းဖြစ်သည်ဟုပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်ထိုင်းမြန်မာနယ်စပ်မြရီမြို့ဒေသတဝိုက်ရှိကြားဖြတ်ခုံအွန်လိုင်းငွေလိမ်ခိုင်းများကိုထွက်ခွာကြရဲစစ်ကောင်စီလက်အောက်ခံကရင်နယ်ကြားဆောင်တပ်ဖွဲ့ BGM မှတရိပ်ပေးအမိန့်ထုတ်စာထုတ်ပြန်ခြင်းဟာတရုတ်ဤဖိအားကိုအချိန်ဆွဲခြင်းဖြစ်ကြောင်းလေလာသူများကပြောပါရယ်အဆိုပါအွန်လိုင်းငွေလိမ်ခိုင်းလောက်ကင်နေကြတဲ့နိုင်ငံသားသားများအားလုံးဟာယခုလမေလ1ရက်မှလာမယ့်အောက်တိုဘာလ31ရက်တွင်မြရီဒေသတဝိုက်မှထွက်ခွာသွားကြရဲမြန်မာအင်္ဂလိပ်တရုတ်ဘာသာတို့ဖြင့် BGF ကတရိပ်ပေးစာထုတ်ပြန်ခဲ့ကြောင်းသိရပါရယ်တကယ်တကယ်သာသူတို့ပြက်ပြက်တားတားလှုပ်ချင်ရဲ့အလွယ်ကလေးပဲတခါလေဖမ်းလိုက်ရင်ပြီးမဲ့ကိစ္စမဖမ်းမဲ့အချိန်ပေးချင်တာကတရုတ်ရဲ့ဖိအားပေးတာကိုအချိန်ဆွဲချင်တာဖြစ်မှာပေါ့ပြီးတော့တဖြည်းဖြည်းနဲ့ပြန်လွတ်တာတို့ဘာလို့လုပ်မယ်ထင်ပါတယ်အချိန်ဆွဲတဲ့သဘောပါပဲဟုတရုတ်မြန်မာအရေးလေးလာဆောင်ကြည့်သူဒေါက်တာလကျော်စောကပြောပါတယ်ကရင်နယ်ကြားဆောင်တပ်ဖွဲ့ BGF ရဲ့ထို့သို့သတိပေးအမိန့်စာမှာတရားမဝင်နေဆက်ဖြတ်ချောခိုးဝင်ရောက်ရရှိလာတဲ့ခုံဝင်ရောက်ရှိလာတဲ့နိုင်ငံသားများအနေနဲ့မိမိတို့လာရလမ်းတိုင်းတမက်ရက်အတွင်းထွက်ခွာသွားကြရန်နဲ့လာမယ့်အောက်တိုဘာ31ရက်နောက်ပိုင်းတွေ့ရှိပါကထိရောက်စွာအရေးယူမည်ဖြစ်ကြောင်းဖော်ပြထားပါသည်။မြောက်ရီမျိုးရှိကြားဖြန့်ဂိုင်းများကို BGF အနေဖြင့်ချက်ချင်းအရေးယူဖမ်းဆီးခြင်းမပြုသေးမှ၎င်းတို့နှင့်အစကတည်းကပတ်သက်နေတဲ့လူများဖြစ်နေပြီးလူမောင်ခိုလုပ်နေတဲ့ထိုဂိုင်းများကိုစီစစ်ပြန်လို့ရန်အချိန်ကာလပေးလိုက်သည့်သဘောဖြစ်ကြောင်းဒေါက်တာလှကျော်စောကဆိုပါသည်ကြားဖြန့်ကိစ္စကတရုတ်ပြည်မှာတော်တော်လေးပြက်ပြက်သားသားလုပ်နေပုံရှိတယ်။ယာပြည့်ကိုခေါ်ပြီးတော့ငွေတွေပေးဘာတွေပေးတာကလည်းဒီကိစ္စကိုပြက်ပြက်သားသားလုပ်ဖို့ပဲကိုကန့်အဖြစ်ပြက်ကိုလည်းမြင်ထားတော့ပြန်ခိုင်းတာဖြစ်နိုင်မယ်ထင်တယ်တရုတ်ရဲ့ဖိအားကြောင့်ပေါ့ဗျာဟုဒေါက်တာလကျော်စောကတုံ့သက်ပြောဆိုပါတယ်တရုတ်အစိုးရဟာပြီးခဲ့တဲ့ရက်ပိုင်းအတွင်းကအာဏာသိမ်းစစ်ကောင်စီအဖွဲ့ဝင်ပြည်ထရေးဝင်ကြီးဒုတိယဗိုလ်ချုပ်ကြီးဂျာပြေကိုလုံခြုံရေးဆိုင်ရာအမြင့်ဆုံးဆုတစိတ်ချီးမြှင့်ပေးအပ်၍လက်အောက်ခံမြန်မာနိုင်ငံရဲတပ်ဖွဲ့ကိုရွှေငွေ၅တန်းအကူအညီပေးခဲ့ပါတယ်စစ်ကောင်စီအဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးရာပြေဟာတရုတ်နိုင်ငံကောင်စီဝင်ပြည်သူ့လုံခြုံရေးဝန်ကြီးဤဖိတ်ကြားချက်အရပြီးခဲ့တဲ့ဧပြီလ24ရက်မှ29ရက်ထိတရုတ်နိုင်ငံသို့6ရက်တာအလုပ်သဘောခီးစဉ်ဖြင့်တွားရောက်ခဲ့စဉ်ကထိုကဲ့သို့ပေးအပ်ခဲ့ခြင်းဖြစ်ပါသည်။ထိုအချိန်နှင့်ပတ်သက်၍ရင်းအပြင်တရုတ်မြန်မာနှစ်နိုင်ငံကြားတရားဥပဒေစိုးမိုးရေးနှင့်လုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုများတိုးမြင့်ရန်လောင်းကစားမူရမောင်ကုမ္ပဏီနေဆက်ဖြတ်ကျော်ရာဇဝတ်မှုများနှိမ့်နေရတဲ့ပူးပေါင်းဆောင်ရွက်မှုအချိန်မြင့်ရန်နိုင်ငံတကာစာမျက်နှာမှာနိုင်ငံအပြန်လည်ရက်ဒီရီတို့ကိုဆွေးနွေးခဲ့ကြောင်းသိရပါတယ်။သို့သောသတင်းများအရသက်မဲ့ချိန်တွင်ပြန်လည်ထွက်ခွာရန် BGF ကအချိန်ချင်းသတိပေးမှုများလုပ်သွားမည်ဖြစ်သလိုရင်းကာလအတွင်းထွက်ခွာခြင်းမရှိပါကဖမ်းဆီး၍တပ်ဆိုင်ရာနိုင်ငံအလိုက်တန်ယုံများထံအနှံသွားမည်ဖြစ်ကြောင်းသိရှိရပါတယ်။လက်ရှိမှာမြောက်ရီမျိုးကိုပြန်လည်ထိန်းချုပ်နိုင်ရန်ဒုစစ်ကောင်ဆောင်ဒုဗိုလ်ချုပ်မူကြီးစိုးဝင်းကိုတိုင်ကုတ်ခဲ့၍စစ်ကောင်စီနိုင်ငံအဆင့်အောင်စရာစစ်စင်ရေးစစ်ကြောင်းဖြင့်ထိုးစစ်ဆင်နေပြီးတစ်ဖက်မှာလည်းရှမ်းမြောက်လိုမဖြစ်အောင်တရုတ်လိုလားသည့်ကြားဖြန့်ကိစ္စမျက်နှာရအောင်လှုံ့ဆော်နေကြောင်းစီရီယံဗိုလ်ကြီးဇင်ယော်ကတုံ့သက်ပြောဆိုကြောင်းသိရှိရပါတယ်။